ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဆယ်လီဘော့ချန်နယ်ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်အခုတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ကိုဘွားရုပ်ရှင်ဇာတ်ကမိတ်ဆက်ပွဲနဲ့အတူပရိသတ်ရှေ့ကိုပြန်လည်ရောက်ရှိလာတဲ့နေကြီးဦးအကြောင်းပဲဖြစ်ပါရယ်။ဒရိုက်တာမင်းဦးဖန်တီထားတဲ့ကိုဘွားရုပ်ရှင်ဇာတ်ကဇာနယ်စင်းမိတ်ဆက်ပွဲနဲ့အတူပရိသတ်ရှေ့ကိုမင်းသမီးနေကြီးဦးပြန်လည်ရောက်ရှိလာတာလည်းဖြစ်ပါရယ်။အောက်ခင်မင်းရုပ်ရှင်ထုတ်လုပ်ရေးကအစိုးရရုပ်ရှင်ကမိတ်ဆက်ပွဲအခမ်းအနားကိုဩဂုတ်လ၁ရက်နေ့လယ်ပိုင်းကရန်ကုန်မြို့မှာရှိတဲ့ Novotel Hotel မှာကျင်းပခဲ့ပါတယ်။ပရိသတ်ရှေ့ပြန်ထွက်လာရတဲ့ပွဲမှုနေကြီးရင်တွေခုန်လေးပါတယ်။ကိုပွားကနေကြီးအတွက်လေးကားမြောက်ရုပ်ရှင်ကားကြီးပါပရိသတ်အရှိကို၃နှစ်ကျော်မှပြန်ထွက်လာတယ်လို့လည်းပြောလို့ရပါတယ်။ဒီကားမှာနေကြီးကရောင်နေအနေနဲ့ပါဝင်သရုပ်ဆောင်ထားပါတယ်လို့သရုပ်ဆောင်နေကြီးဦးကပြောပါတယ်။ဒီကားမှာအဓိကသရုပ်ဆောင်အနေနဲ့ကျော်ထက်အောင်နှစ်ကိုယ်ခွေနေကြီးဦးရမုံမင်းဦးချာလီကောင်းစစ်သွေးမင်းပါထရိနာဘူမြက်ကေတီအောင်လီလီကျော်ခိုင်ချစ်စနိုစုနဲ့တယောက်ဆောင်များပါဝင်ထားပါရယ်လွန်ထထားစေးတက်ကတူရဲ့ဝိတ္ထုကိုဇန်ညိုမိုးနီလွင်ကရှင်းသားထားပြီးတယောက်ဆောင်ဒရိုက်တာမင်းဦးရဲ့အချစ်ဒရမာကျိုက်သူတွေအကြိုက်တွေမဲ့ဇက်ကားတကားဖြစ်ပါရယ်ကိုပွားရုပ်ရှင်ကားကိုဩဂုတ်လ17ရက်ကစပြီးတော့အစင်းမြင့်ရုပ်ရှင်ယုံကြည်မှာစတင်ပြသမှာဖြစ်ပါရယ်ပရိသတ်တွေအားလုံးကအမှုပညာသတင်းလေးတွေကိုသိကျင်နေဆိုရင်တော့ကျမတို့ရဲ့ Celebrity Channel လေးကို Subscribe လေးနှိပ်ခဲ့ပေးသွားပါဦးရှင်အားလုံးလည်းနောက်တစ်ခေါက် Video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်